ဒီရွှေရောင်ဗုဒ္ဓဆင်းသူတော်ဟာ၁၈ရာစု၊နောင်ပိုင်းဒါမှမဟုတ်၁၉ရာစု၊အစောပိုင်းမှာသွန်လုပ်ခဲ့တဲ့ရုပ်ထုဖြစ်ပါတယ်။ဗြိတိန်နိုင်ငံမှာပထမဆုံးအကြိမ်ကြီးကြီးမားမားပြုလုပ်တဲ့ဒီပြပွဲဟာမြန်မာတမိုင်းကိုပြောပြနေပါတယ်။နှစ်ပေါင်း၁၅၀၀ကျော်လောက်တမိုင်းအစဉ်လာရှိခဲ့ပြီးအရှေ့တောင်အာရှရဲ့အဓိကကုန်သွယ်ရေးနိုင်ငံလည်းဖြစ်ခဲ့သလိုတဘာဝအရင်အမြစ
ဒီကနေ့ကြောင်းတွေကိုဖော်ပြထားပါတယ်။တချိန်ကဗြိတိန်နိုင်ငံနဲ့အထူးတလဲပတ်သက်ခဲ့ပြီးဒီကနေ့အထူးကြံနေတဲ့မြန်မာနိုင်ငံတမိုင်းကိုမိမောင်းထိုးပြလို့တဲ့အတွက်ပြုလုပ်ထားလို့ဥဆောင်စီတင်သူပြလိုက်မှုဒေါက်တာအလက်ဇန်ဒါဂရင်းကပြောပါတယ်။သူဟာအရှေ့တောင်အာရှနဲ့မြန်မာဗုဒ္ဓပကြီးအနုပညာတွေကိုလေ့လာထားသူပညာရှင်ဖြစ်ပါတယ်။မြန်မာတမိုင်းကိုလွန်ခဲ့တဲ့နှစ်ပေါင်း900လောက
ဒေါက်တာဂရင်းကပြောပါတယ် Part of the reason for the exhibition part of the impetus behind it is very much ပြဝဲလို့ရတဲ့အကြောင်းကတော့19ရာစုနဲ့20ရာစုနှစ်တွေတုန်းကမြန်မာနိုင်ငံဟာဗြိတိရှ်ကိုလိုနီအတွက်အရေးပါတဲ့နိုင်ငံဖြစ်ခဲ့ပါတယ်ဒါပေမဲ့ဒီကနေ့မှာတော့ဒီသမိုင်းကြောင်းတွေကိုလူနည်းနည်းပဲသိပါတော့တယ်ဒါကြောင့်မြန်မာနိုင်ငံရဲ့သမိုင်းကြောင်းကိုဆွဲထုတ်ပြတဲ့သဘောပါနောက်ဒီနေ့ဟာလေဗြိတိရှ်တွေထံကနေမြန်မာနိုင်ငံလွတ်လပ်ရေးပြန်ရတဲ့85နှစ်မြောက်တဲ့နှစ်နဲ့လဲတိုက်ဆိုင်နေပါတယ်။ပြပွဲတစ်ခုလုံးမှာရွှေနဲ့လှုပ်ထားတဲ့အရာတွေကြီးအများစုနေရာယူထားပါတယ်။ဒါဟာဗရမများတွေစီချက်ထားတဲ့ရွှေစာတန်းဖြစ်ပါတယ်။မြမတန်ငင်းတမန်ငင်းအတွက်ရေးခဲ့တဲ့စာဖြစ်ပါတယ်။ So we start the exhibition with a fantastic UNESCO Memory of the World object which is a ဒီပြပွဲမှာပထမဆုံးပြသထားတဲ့ပစ္စည်းကတော့ကုလသမဂ္ဂ UNESCO ကအသိမှတ်ပြုထားတဲ့မြမရှေးဟောင်းပစ္စည်းတစ်ခုပါ။ဒါဟာမြမဗရမ24လုံးနဲ့စီချဲထားတဲ့အလောင်းဖျားရဲ့ရွှေစာတန်းဖြစ်ပါတယ်။အလွန်အင်အားတောင့်တင်းတဲ့ကုန်းမောင်မင်းဆက်ကိုထူထောင်ခဲ့တဲ့အလောင်းဖျားကဗြိတိန်ဒုတိယမြောက်ဂျော့ချ်ဘုရင်ထံပေးပို့တဲ့စာဖြစ်ပါတယ်။မင်းဆက်စာဖြစ်ပြီးကုန်းမောင်အင်ပါယာနဲ့ဗြိတိရှ်တပ်တမန်ဆက်ဆံရေးထူထောင်မှုကြိုးပမ်းတဲ့အနေနဲ့ပေးပို့ခဲ့တာပါ။ဒီရွှေစာဟာ1956ခုနှစ်ကဒုတိယမြောက်ဂျော့ချ်ဘုရင်ကိုပိုင်စာကြည့်ထိုင်မှာတင်စီထားခဲ့တာဖြစ်ပါတယ်။မြန်မာဟာတစ်ချိန်ကအင်ပါယာထူထောင်နိုင်ခဲ့တယ်ဆိုတာကိုသိရင်လူတွေကအံ့အားသင့်ကြမယ်လို့ထင်ပါတယ်လို့လည်းဒေါက်တာဂရင်းကပြောဆိုခဲ့ပါတယ်။မြန်မာတမိုင်းမှာအရှိတောင်အရှာအတွင်ပိုင်းအထိကျယ်ပြန့်ခဲ့တဲ့အင်ပါယာနှစ်ချိန်ထူထောင်နိုင်ခဲ့တယ်လို့လည်းသူကရှင်းပြခဲ့ပါတယ်။တစ်ချိန်ကမြန်မာနိုင်ငံဟာဒေသတွင်းအင်အားကြီးနိုင်ငံဖြစ်ခဲ့ပြီးထိုင်းနိုင်ငံတရုတ်နိုင်ငံသီရိလင်ကအရှိအလယ်ပိုင်းနဲ့ဥရောပအထိပတ်သက်ဆက်နွယ်ခဲ့ပါတယ်။လူတွေကိုအဓိကနားလည်စေချင်တဲ့အကြောင်းအရာတစ်ခုကတော့မြန်မာနိုင်ငံဟာဖွံ့ဖြိုးဆဲနိုင်ငံဖြစ်ပေမဲ့အလွန်ချမ်းသာကြွယ်ဝတဲ့နိုင်ငံဖြစ်ပါတယ်။တဘာဝအရင်အမြင့်တွေရှိပေမဲ့လည်းကောင်းမွန်စွာအသုံးချနိုင်ခြင်းမရှိသေးပါဘူး။အတိတ်ကအလွန်ချမ်းသာကြွယ်ဝခဲ့ပြီးကြီးမားတဲ့အင်ပါယာတစ်ခုဖြစ်တဲ့ဆိုတာကိုသိစေချင်ပါတယ်။နောက်ထပ်သိစေချင်တဲ့အရာတွေကတော့1948ခုနှစ်လွတ်လပ်ရေးရတဲ့အချိန်အထိအပိုင်းပါတချိန်ကမြန်မာနိုင်ငံရဲ့မြေပုံကအခုလိုတစုတစည်းတည်းမဟုတ်ပါဘူး။တခြားဘုရင်နိုင်ငံတော်လေးတွေပါလို့ဒေါက်တာဂရင်းကပြောဆိုခဲ့ပါတယ်။ဒီပြပွဲမှာမြန်မာရှေးဟောင်းပစ္စည်းတွေနဲ့မြန်မာယဉ်ကျေးမှုလက်ရာပစ္စည်းပေါင်း130ကျော်ပြသထားပါတယ်။အများစုကတော့ British Museum ဗြိတိရှ်ပြတိုက်ကဖြစ်ပြီးတချို့ကတော့ Liverpool အမျိုးသားပြတိုက် World Museum ကမ္ဘာပြတိုက်နဲ့UK Institute တို့ကနေငှားရမ်းထားတာဖြစ်ပါတယ်ရှေးခေတ်မြမနန်းတွင်အသုံးအဆောင်တွေအပြင်ရှမ်းကချင်စတဲ့တိုင်းရင်းသားတွေရဲ့လက်မှုပညာပစ္စည်းတွေလည်းပြသထားပါတယ်ဒါအပြင်တက္ကသိုလ် 1800 ကျော် 1900 နီးပါးကမန္တလေးခေတ်အသုံးအဆောင်ပစ္စည်းတွေနဲ့ 1900 ကျော်ပိုင်းဗြိတိရှ်ခေတ်ကပစ္စည်းတွေကိုလည်းပြသထားပါတယ်မြမနိုင်ငံဆိုင်ရာပစ္စည်းအများအပြားရှိနေပြီးအတော်များများကိုလူတွေမသိရှိသေးတာကြောင့်ပြသလိုတာလည်းဖြစ်တယ်လို့ဒေါက်တာဂရင်းကပြောဆိုပါတယ်။ဒီကနေ့ခေတ်မြန်မာနိုင်ငံကတော့သတင်းတွေမှာခေါင်းကြီးပိုင်းကနေဖော်ပြခံရပါတယ်။လူအခွင့်ရေးချိုးဖောက်မှု၊ရိုဟင်ဂျာလူနည်းစုတွေအပေါ်ဖိနှိပ်ညှဉ်းပန်းမှု၊ဒါအပြင်ဒီမိုကရေစီအုပ်ချုပ်ရေးစနစ်ကိုစတင်လို့မှမကြသေးမီ2021ခုနှစ်မှာစစ်တပ်ကအာဏာပြန်သိမ်းပြီးစစ်အာဏာရှင်စနစ်ကိုပြန်သွားတာတွေကြောင့်သတင်းတွေမှာထိတ်ဆုံးကဖော်ပြခံရပါတယ်။ကျန်းကျင်သူတွေကတော့ဒီပြပွဲကိုကြည့်ရတာဟာအခုလိုမြန်မာနိုင်ငံအခက်အခဲတွေရင်ဆိုင်နေရတဲ့ကာလအပြင်အခြားအခြေအနေတွေကိုလည်းလေ့လာခွင့်ရတယ်လို့ဆိုပါတယ်။အနုပညာဝေဖန်ရေးသမားဒ
Tabish Khan ကအခုလိုပြောပါတယ် This exhibition provides a great insight into the country of Burma or Myanmar and it requires ဒီပြပွဲဟာဘာမှဒါမှမဟုတ်မြန်မာရဲ့အတွင်းပိုင်းကိုကောင်းမွန်စွာဖော်ပြနိုင်ပါတယ်ကျွန်တော်တို့မကြာခဏမကြာရမသိရနိုင်တဲ့ဒီနိုင်ငံရဲ့ကြွေဝတဲ့သမိုင်းတွေကိုဖော်ပြပေးနိုင်ပါတယ်ဘာဖြစ်လို့လဲဆိုတော့သတင်းတွေမှာများသောအားဖြင့်အခုလောလောဆယ်နိုင်ငံရေးအရဖြစ်နေတာတွေကိုပဲဖော်ပြတာများပါတယ်အခုလန်ဒန်မြို့ဗြိတိရှပြားလိုက်မှာပြုလုပ်နေတဲ့မြန်မာတမိုင်းပြပွဲကိုနိုဝင်ဘာလ2ရက်နေ့မှာစတင်ဖွင့်လှစ်မှာဖြစ်ပြီး2024 February 17ရက်နေ့အထိဖွင့်လှစ်ပြသသွားမှာဖြစ်ပါတယ်